Hello, welcome to my YouTube channel. Please subscribe. Thank you. Hello, อารมณ์ไม่เหมือนแล้ววะสมาร์ทไซก์กับอัปเดตอัตราลาอะไรกูบรูทีวีวีทำไมดีบอเลก้ารอสมาร์ทไซก์ 0.20.13 มาภายในอัตราปาลามเลสุราอุติสับปิโตเมปิโอลิบะพิปายภายในอัตราปาลามเลสุราลิโกมาเปียวเกมาสมาร์ทไซก์เรียววงเวียนจีปัตมาตงตุยามะทริสตงกัวจางหัวยิ่งตงเปียวจิมาเอปัตมาตงตะคุก้ารอปีกันไฮอัตราบอโนปัตมาตงซาซงเมบรูอัตราซาลันอัสซานิบรูซาบิมาพิปายทายเมตุกับปัสสังกัดดอลลาร์นาเซียนิบรูซาไทยเออดอลลาร์นาเซียนิสูอัยยันยงว่าไม่ปนอติจาราก้ารอปัตมาตงตะคุปัตมาช่วยมันไม่ทิมเอาโอเคดูดีอัตคุก้าเลยเกี่ยวกับปัตมาตงซาซงจีเนบรูอัตราอัสซานิบรูซาซงมาไม่พิปายทายเมตุกับจารอปัสสันนิวอัลลิมิเต็ดไปถ่ายบิโอสเกลิวและปีเทปไปถ่ายบ่เนาะเอราปัสสันนิแลมีให้ปาเมสเกลิแลลงสยามรู้อะกงอะปีปาไปตาสรเอเซซ่อลุยายตะเตียตะคู่ว่าจะรอลงว่าอัปเดตกันนี่บิโอซ้อซ่อจินในโปรเยตั่วปาอะคู่หลังไว้ตะเตียตะคู่โอเทปไปถ่ายดากะตลอดอสินปีเยอะยังเนาะอะสรุษิยตะเตียตะคู่เทปมาไปถ่ายรออะเซฟไฟตองอะเลยบ่เนาะเซฟไฟนี่เปียนๆเทปไปหายอะคู่จะรออัปเดตกันนี่บิโอซะบิโอซ่อเมสรุษิยเอเซซ่อเบตะเตียตะคู่โอยวยยอมเมเออตัวอัปเดตกันนี่เราซาบิโร่ซ้อมมาไปผิดไปทายแม่ตู้มาจ้าเราปะสันอ่ะ 9,000 รอบไปไปตึกดอปยัตนาไม่ရှိပါဘူးอัปเดตมาဆိုတော့ปะสันนี่บาญาละ300ตึกไม่ရှိဘူးเนาะเออ 9,000 เลยอึนไปไปตะเกลโฟนเนี่ยมาปะสันอ่ะเนเน่เลิเวปะနေเลยဆိုလို့ရှင်บันเนี่ยมาตั้วจี้လို့ရပါတယ် 9,000 รอบတော့ရှိတယ်โอเคကျွန်တော်တို့ก็တော့ဒီอัปเดตมาบาริอึดบาละเลยဆိုတော့ကြည့်แม่ตู้ဆိုတော့ new contact ก็นี่ซะไล่ပါมั้ยอัปเดตก็นี่ซะมั้ยบ่เนาะตะเตะๆคู่ก็ช่วยไล่ပါဒါဆိုလို့ရှင်တော့ဂိမ်းနဲ့ဥစားဝင်ဝင်ချင်းတနင်္လာနေ့ကနေရောက်တော့မှဖြစ်ပါတယ်။တနင်္လာနေ့မနက်ခင်းမှာ shopping mall ကိုသွားလိုက်ပါ။သွားပြီးသွားလို့ရှင်ရင်လေကားပေါ်တက်လိုက်။တက်ပြီးသွားလို့ရှင် pinchor ရဲ့ဝင်လိုက်ပါ။ pinchor ရဲ့ဝင်ပြီးတော့လက်ဆောင်တော်လေးတစ်ခုကိုယူလိုက်ပါ။လက်ဆောင်တော်ယူပြီးသွားပြီဆိုလို့ရှင် pinchor counter ရဲ့အနောက်ကအခန်းထဲဝင်လိုက်ပါ။ဒါဆိုလို့ရှင်တော့ Veronica နဲ့ Ivy ရဲ့ sense အတစ်ကလေးကိုရမှာပဲဖြစ်ပါတယ်။ဒါကတော့ပထမဆုံး sense ပေါ့နော်။ပထမဆုံးအတစ်ပါလာရဲ့ sense လေး။ပြီးလို့ရှင်ရင်မောရဲ့အပြင်ဘက်ကိုထွက်လိုက်ပါ။ထွက်ပြီးသွားလို့ရှင်ရင်နေ့လယ်ကင်းကိုကြောလိုက်ပါ။จบไปตัวแล้วရှင်หลีก้าหนีไปแล้วตัดไล่ပြီးလို့ရှင်ပင်းရှော့တွေကိုထပ်ပြီးတော့ဝင်လိုက်ပါဝင်ပြီးလို့ရှင်ပင်းရှော့မှာကောင်တာရှိမှာရက်နေနှစ်ယောက်ကိုစကားပြောလိုက်ပါစကားပြောပြီးသွားပြီဆိုလို့ရှင်တော့မနက်တုန်းကလိုပဲကောင်တာရဲ့အနောက်ကအခန်းလေးထဲဝင်လိုက်ပါဒါဆိုလို့ရှင်တော့ Jane နဲ့ Ivy ရဲ့ Sans Ethic ကလေးကိုထပ်ပြီးတော့ရမှာပဲဖြစ်ပါတယ်ဒါဆိုလို့ရှင်တော့ Sans ကနှစ်ခုရှိသွားပြီပေါ့နော်ပြီးလို့ရှင်ကောင်တာဘောကဥစ္စာလေးကိုယူလိုက်ပါယူပြီးသွားရင်ပြန်ထွက်လိုက်ပါပြန်ထွက်ပြီးသွားပြီဆိုလို့ရှိရင်ညနေကိုကြောလိုက်ပါညနေကိုကြောပြီးသွားလို့ရှိရင် Irif ရဲ့အိမ်ကိုသွားမယ်အဲ့ညပါတီလုပ်တဲ့နေရာမှာ Sans Ethic ကလေးထပ်ပြီးတော့ပါလာပါတယ် Enemy Hunting Sans လေးဒါဆိုလို့ရှိရင်တော့ Sans က3ခုရှိသွားပြီပေါ့နော်ဒါပြီးလို့ရှိရင်တော့အိမ်ကိုပြန်ပြီးတော့အိပ်လိုက်ပါအိမ်ကိုပြန်အိပ်ပြီးတော့နောက်နေ့မနက်ရောက်လို့ရှိရင်စနေနေ့ထိကြောလိုက်ပါโอเคสนิทนี่ยောက်ไปဆိုလို့ရှင်တတူးဆိုင်ကိုသွားလိုက်ပါတတူးဆိုင်ကိုသွားပြီးတော့ Odaf ကိုစကားပြောစကားပြောပြီးလို့ရှင်သူတို့ရဲ့တိုက်ခန်းကိုသွားပြီးရင်သူတို့ဆိုင်ကယ်ကူပြီးတော့ပြင်ပေးလိုက်ပါဆိုင်ကယ်ကူပြီးတော့ပြင်ပြီးတော့ညနေရောက်ပြီဆိုလို့ရှင်သူတို့ခေါင်းမိုးတက်မှာပါတီပွဲလေးကျင်းပလိုက်မယ်အဲ့ပါတီပွဲမှာ Odaf နဲ့ Sans Ethic ကလေးတခုထပ်ပြီးတော့ရပါလိမ့်မယ်ဒါဆိုလို့ရှင်1 2 3 4 Sans 4ခုရသွားပြီโอเคအဲ့ဒါပြီးလို့ရှင်တော့အိမ်ပြန်ပြီးတော့အိပ်လိုက်ပါအေးရနိုးလို့နောက်နေ့မနေ့ရောက်ပြီဆိုလို့ရှင်တတူးဆိုင်ကိုထပ်ပြီးတော့သွားလိုက်ပါသွားပြီးတော့တတူးဆိုင်ထဲကိုမဝင်မဲနဲ့သူတို့ရဲ့တိုက်ခန်းကိုဝင်လိုက်ပါဝင်ပြီးလို့ရှင်လေကားပေါ်ကိုတက်လိုက်ပါတက်ပြီးသွားလို့ရှင် if ရဲ့အခန်းထဲဝင်လိုက်ပါဒါဆိုလို့ရှင်တော့ grace ရဲ့ sense အစ်ကလေးကိုထပ်ပြီးတော့ရမှာပဲဖြစ်ပါတယ်ဒါဆို sense က၅ခုရှိသွားပြီပေါ့နော်ပြီးရင်အိမ်ကိုပြန်ပြီးတော့စနေနေ့ထိကြောလိုက်စနေနေ့ထိရောက်သွားပြီဆိုလို့ရှိရင်နေ့လယ်ကင်းကိုကြောလိုက်ပါကြောသွားပြီလို့ရှိရင်ကမ်းခြေကိုသွားလိုက်အဲသွားပြီးသွားလို့ရှိရင်စင်မော်ကကပတိန်တို့နှစ်ယောက်ကိုထိလိုက်ပါโอเคသူတို့နှစ်ယောက်ကိုထိပြီလို့စကားပြောပြီးသွားပြီဆိုလို့ရှိရင်စင်အောင်ကရူးစတိုအဖွဲကိုထိလိုက်ပါပြီးရင်တွိုင်းလက်ကိုဝင်လိုက်ပါပြီးသွားရင်စင်တောင်ကလေးမှာအင်ကြီးလေးတစ်ထည်ကိုယူလိုက်ပါယူပြီးသွားလို့ရှိရင်တွိုင်းလက်ကိုထပ်ပြီးတော့သွားပြီးတော့ရူးစ်ကိုသွားပြီးသွားပြီးပြီးလို့ရှိရင်ကိုဘကနေတော့ပြန်ထွက်ခဲ့ပါပြန်ထွက်ပြီလို့ရှိရင်ဒီမျှော်စင်လေးလားအဲ့ဒီအပေါ်ကိုတက်လိုက်ပါ
ถ้าสมมุติว่ากัปตันหน่วยด้วยเซนส์อัตติกลิวทับรอยามาไปผิดไปถ้าสมมุติเซนส์ก็ 6 คูลงปีตัวอยู่บ่เนาะถ้าก็รอ passion 0.2013 อัตติมาปาละเซนส์ 6 คูลไว้ผิดไปถ้าอัตติปาละไอ้ဥษาลีบ่เนาะสรุปสมัยสากายก็รออัตติถั่วลาไปบ่ไอ้อัตติปาละเลยไม่ติดอู้สรุปတော့ดาวน์จินใน data ทมา pro นี่สมมุติว่าบักไว้100จอก็ใต้ปล่อยไม่ตันมาอูมาบ่ไอ้ตู้เยเซนส์ก็ 6 คูลแล้วไปบ่เนาะအမြဲတမ်း update တွေကအလိုပဲနည်းနည်းနည်းချင်းစီပဲထပ်ပြီးတော့ပါလာမှာပေါ့ဟုံးနေဆိုပြီးတော့ storyline ကြီးကတိုးသွားတာမျိုးအများကြီးပါလာမျိုးဖြစ်မှာမဟုတ်ဘူးအမြဲတမ်းသူ့ရဲ့ update လေးတွေကနည်းနည်းချင်းနည်းနည်းချင်းစီပဲပါလာမှာဆိုတော့ data save ဖြစ်ချင်တယ်ဆိုလို့ရှင်တော့အရင်အကြိုက်နေ့မှဒီ game ကို update နည်းနဲ့ဆော့စေချင်ပါတယ် update အသစ်ထွက်တိုင်းတစ်ခါ downtown ပြီးတော့ဆော့ရတာနည်းနည်းတော့မတန်ဘူးပေါ့နော်ဟုတ်ကဲ့ပါဒီ video လေးကတော့ summarize စာက version 0.20.13 မှာအသစ်ပါလာရဲ့အကြောင်းအရာတွေကိုတင်ဆက်ပေးထားတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်။နောက်ထပ်update တွေမှာလည်းဗိုင်းရဲ့အသစ်ပါလာတဲ့ဆိုတာလေးကိုထပ်ပြီးတော့ပြပြရင်းနဲ့ Summerlight Saga ရဲ့ link အသစ်တွေကိုထပ်ပြီးတော့ချပေးတော့မှာပဲဖြစ်ပါတယ်။ဒါကြောင့်မလို့ channel လေးကို subscribe လုပ်ရသေးဘူးဆိုလို့ရှင်တော့ channel လေးကို subscribe လုပ်ထားပေးခဲ့ပါ။ဒီဗီဒီယိုလေးကိုသဘောကျရင်ဆိုတော့ like and comment နဲ့ share လေးလုပ်ပေးထားခဲ့ပါဦးနော်။ဟုတ်ကဲ့ပါကျွန်တော်တို့နောက်ဗီဒီယိုကြမှာပဲပြန်တွေ့ကြပါမယ်။အားလုံးပဲ see you ပါ။